အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြိုင်ပွဲတက်အောင်းနေ ming ပါ။ဒီနေ့ရက်နောက်ဆုံးရ အခကြေးငွေကိုကြည့်ရမှာဆိုရင်တော့ဒါရူမေရိုလာဖီယာကတော့ဒီနေ့ကချက်စီးရဲ့ဒေဗျူပွဲကိုပါဝင်ကစားခဲ့ပြီးနောက်လက်ရှိမှာဒန်ယာပြည်ထနာအနေငယ်ရခဲ့တဲ့ကလပ်ဖက်ကအတီးဗျူထားတယ်လက်ရှိမှာတော့ဒါချက်စီးကစခေါ်ပြီးခဲ့ကားတပွဲတာတုံးရတဲ့လာဖီယာကပွဲပြီးကံဒီမှာဒန်ယာပြည်ထနာအနေငယ်ခံစားခဲ့ရတဲ့အကြောင်းကလပ်ဖက်ကအတီးဗျူပြီးတော့အနာယူရမလားဒါဆိုးဆိုးဝါးဝါးမရှိဘူးလားဆိုတော့ထုတ်ပြန်ဖို့ရှိတယ်လို့ပေါ်ပြနေပါတယ်ချက်စီးကတော့ရစ်ချိန်းကိုရီယယ်မက်ထရစ်ကခေါ်ဖို့စိတ်ဝင် စားပြီးတဲ့နောက်သူတို့ဘက်က rechange ကိုရောင်းဖို့အစီအစဉ်ရှိပေမဲ့တကယ်လို့မက်ဒရစ်ကရမ်းလိုချင်နေရင်တော့သူတို့ရဲ့ကွင်းလယ်ကစားသမား Federico Valverde အလိုက်ပေးရမယ်လို့ဆိုထားပါတယ် rechange က Chelsea နဲ့2026ခုနှစ်ထိစာချုပ်ချုပ်ဆိုထားသူလည်းဖြစ်တယ် Chelsea တင်းရဲ့ဒါနီးပြမရိုဆီပိုချီတီနိုကပြီးခဲ့တဲ့ Crystal Palace နဲ့ London Derby ပွဲမှာ Chelsea ကသာမပွဲထွက်ခွင်း၁၁ယောက်က Premier League မှာအသက်အငယ်ဆုံးဒါမှတ်တမ်းဝင်ပြီးတော့ ကစားမရိကအသက်23နဲ့22ရက်နေ့အငေဆုံးမှတ်တမ်းဝင်ခဲ့တာလည်းဖြစ်တယ်။အိုက်ပွဲမှာအကြီးဆုံးကစားမကခရစ်စတိုဘာအန်ကူကူဖြစ်ပြီးတော့သူ့ရဲ့အသက်က ဆက်ချောင်းလည်းပါ첼시အသင်းကတော့ဆန်နီကိုရဲ့အသက်၁၈နှစ်အရွယ်ကွင်းလယ်ကစားသမား파피ดี온ဆိုတဲ့ကစားသမားလေးကိုခေါ်ယူဖို့သဘောတူညီမှုရပါပြီ။ဒီကစားသမားလေးကိုလွန်ခဲ့တဲ့နှစ်ပတ်လောက်တည်းကခေါ်ယူဖို့သဘောတူညီမှုရတာဖြစ်ပြီးတော့အသက်၁၈နှစ်ပြည့်တဲ့အချိန်မှာသူဟာ첼시အသင်းရဲ့ project တွေမှာပါဝင်လာမှာဖြစ်ပြီးတော့ဒီကစားသမားကပြီးခဲ့တဲ့နှစ်ပတ်တည်းက Stamford Bridge ကိုရောက်ရှိလာခဲ့တဲ့အကြောင်းပေါ်ပြထားပါတယ်။첼시အသင်းရဲ့နီးပြမူရစီယိုပိုချတီနိုကဒီနေ့ရသည်မှာတလောက်ထိခက်ခဲလိမ့်မယ်လို့သူမသိ and get y'all. ထုပ်ပေါ်ဝင်ခံခဲ့တယ်။ရာဒီဆာမှာတောင်းလျှောက်ရုံးခံရပြီးတော့အဆင့်၃၀မှာသာရှားရှိနေတဲ့ Chelsea ဒင်းပြပူချီတီနိုကဒီရာဒီမှာသူ့အတင်တလောက်ထိရုံးခံပြီးတော့ခတ်ခဲတဲ့ရာဒီတကူဖြစ်မိမယ်လို့သူလုံးဝမမျှလင့်ထားခဲ့ကြောင်းသူကဝင်ခံခဲ့တာပါ။ Chelsea အသင်းကတော့ဘိုင်ဘိုင်လီပါကူဆင်ရဲ့နောက်ခံလူဂျိုနာသန်တက်ကိုချင်းကတ်ခဲ့ပါတယ်။ဇီယာကူဆီလ်ဘာထွက်သွားခဲ့ရင်ဒီနေရာမှာအစားထိုးချင်တာဖြစ်ပြီးတော့ဂျိုနာသန်တက်ကိုတိုင်ကလည်းပရီးမီးယားလိဂ်ကိုပြောင်းချင်တယ်လို့ Chelsea ကသူ့ကိုတောင်းလျှောက် ဝင်စားနေတာလေဖြစ်တယ် Chelsea team ကခေါင်းကလကာကတော့သူအခုလိုမျိုးခြေစွမ်းပူတက်ပြီးတော့ယုံကြည်မှုရတာကသူရဲ့နီးပြဟောင်း Patri Viera ចောင်းဖြစ်တယ်လို့ဆိုပြီးတော့ Crisey Palace က2ត្រួតတကယ်ကိုកោងកេះលូ Viera ក៏លេ2ត្រួតတကယ်កោងတဲ့នីបាធាវဖြစ်တယ်လို့ឈីជូកេបាដែរ Mauricio Pochettino កសောင်းយ៉ាងឌីសេក្វាមាទីជាបောက်អបៀង شويه ត្រួតទបဝင်គួយយាមាဖြစ်ចောင်းចូលလိုက်တယ်ក្លាប់បាក់ក៏លេអតិភុដែរ Topoli ਨੇ Adbali ကលេ Pochettino ហាសောင်းយ៉ាងឌីសេក្វាមាត្រូវ ਨੇ អឌូ ပါအွေွေဆွေးနွေးကြရမှာဖြစ်တယ်လို့ဆိုထားပါတယ်ဂျက်စီသင်ကတော့အခုလောလောဆယ်မှာပိုချီတီနိုနဲ့တီယာဂိုဆီလ်ဘာအကြာအတန်းရှင်းနေရှိတယ်ဆိုတဲ့သတင်းကိုညှင်းဆန်လိုက်တယ်တီယာဂိုဆီလ်ဘာဟာတကယ့်ကိုပရော်ဖက်ရှင်နယ်ကျတဲ့ဝါရင့်နောက်ခံလူတစ်ယောက်ဖြစ်ပြီးတော့ပိုချီတီနိုနဲ့သူကြမှာဘာအတန်းရှင်းမှပြဿနာမှမရှိဘူးလို့ဆိုလိုက်ပါတယ်အမေရိကစေဝန်သားရှားနောက်ဆုံးရအားတယ်မှာအလုံးကျေးဇူးတင်ပါတယ်